လက်ရှိအကျဉ်းချံနည်းနည်းပဲကျွန်တော်တို့ဖက်စစ်ချမ်းဖက်တက်ထဲကလူတွေရဲ့နောက်ဆုံးခြေအနေတွေကိုတင်ပြပေးသွားမယ်ဖက်စစ်မယုံလိုက်ရဲ့နောက်ဆုံးကမ်းတွေကိုပြည်သူနဲ့အတူတူလုံးပြောကြည့်လို့ဆိုကြည့်ပြီးမကြခင်ကျွန်တော်တို့ရန်ကုန်မှာကြံစုံကြပါမယ်အလုံးမင်္ဂလာပါဒီနေ့မှာတော့အကျဉ်းဖက်စစ်ကောင်စီတက်စောင့်တရားမရဖြူဟာမဲ့နေတဲ့အကျဉ်းဖက်စစ်တက်ရဲ့အခြေအနေကိုဘူကြီးနေမျိုးစင်မှာတုံတက်ပြသွားသည်ကိုတင်ဆက်ပေးခြင်းပါတယ်ညီနောင်သုံးဖော်ရဲ့ရှမ်းမြောက်မှာရှိတဲ့နတ်ဆန်မြို့ကိုယနေ့ဒီဇင်ဘာလ15ရက်နေ့မှာပဲတအောင်တက်သိမ်းပိုက်လိုက်ပြီးစစ်တပ်ကရဟတ်ရင်နဲ့ဖြူဟာမှုကိုပင်ကဲထုတ်ဖို့မတက်နိုင်တဲ့အခြေအနေမျိုးနဲ့ရင်ဆိုင်လိုက်ရပါတယ်ကချင်ပြည်နယ်ဘက်မှာလည်းမြကြီးနားမြို့နဲ့မျက်နှာချင်းဆိုင် AOD မြစ်တာချားတဲ့တာလီကြီးစခန်းကိုသိမ်းပိုက်လိုက်ပြီး AOD မြစ်ကိုပါထိန်းချုပ်ခွင့်ရထားလိုက်ပါပြီဒါကြောင့်အကျန်းဖက်စစ်ကောင်စီတဲ့ရဲ့လက်ရှိအခြေအနေနဲ့ပတ်သက်ပြီးဗိုလ်ကြီးဟောင်းနေမျိုးစင်မှအပြည့်စုံတုံးတက်ပြသွားသည်မူအဆုံးထိနားဆင်ပေးကြဖို့တောင်းဆိုလိုက်ပါတယ်ခင်ဗျ။ကောင်းတဲ့ရင်တွေတရားပီတရားဝေဆာရတဲ့မင်္ဂလာညမှာဒီနေ့ဆိုရင်ရှမ်းမြောက်ကလေတာစကန်တစ်ခုရှိတဲ့နမ်ဆန်မြို့ကျွန်တော်တို့ပြည်သူ့တရတပ်ဖွဲ့တွေသိမ်းပတ်တယ်ဆိုရင်ကောင်းတဲ့ရင်စကိုင်းမြို့နယ်စကိုင်းတိုင်းတဲကမြို့တစ်မြို့သိမ်းပတ်ပြီးပြီဆိုတဲ့ဇင်းတမျိုးကြီးတမျိုးဆိုးလောက်တဲ့နေကြရတဲ့ချင်မှာကျွန်တော်တို့အားလုံးကျင်းပြောရှင်ရပါတယ်ဒါမှမဟုတ်တစ်ခါတည်းမှလည်းဒီလိုမျိုးတူတူအားလုံးကျင်းပြောရှင်ခွင့်ရဖို့မျိုးတမျိုးပြီးတမျိုးတိတ်ပတ်ခွင့်ရဖို့လူမတိတမတိကျေတဲ့တဲ့ဆိုရင် PDF နဲ့တိုင်းသားဒေါ်တိုင်းတက်ဖွဲ့ကသူရဲ့ကောင်းကျေလေးတွေရဲ့ရှင်မရှင်စိတ်ခန္ဓာနဲ့လေးပြူစာပနာလေးတွေဒေါ်တိုင်းလံကိုတမဲကုခဏပေါ်မှာလွှင့်ချိုးပြီးတော့ကြည်ခွဲသွားနဲ့ရေဝရပဲချင်းလေးပြူမြေမျိုးလက်ကြတဲ့ဖြစ်စင်နေတာနောက်ကမှလွန်တရားမှအရင်နှစ်ဝယ်ရရှိနေတယ်လို့အတိအမှန်ပြုပေးကြပါမြို့တစ်မြို့တင်းပြီးပြီဆိုပေမဲ့ဒီမြို့တင်းမှုလွယ်လင့်တကူရခဲ့တာတော့မဟုတ်ပါဘူးအသက်တွေခန္ဓာတွေဘဝတွေအများကြီးရင်းနှီးပြဆက်ပြီးမှရရှိလာတာဖြစ်ပါတယ်ဒါကြောင့်မကြမတင်မှကျွန်တော်တို့ပြည်သူနိုင်ငံသားတွေခံစားရရှိရမယ်လွတ်လပ်ရေးဟာတကယ်ကိုအဖို့အနက်ကထိုက်တန်တဲ့ကျေစင်လေးတွေသူရဲကောင်းလေးတွေပြဆက်ဆုလို့ချင်းကြောင့်ကျွန်တော်တို့နောက်လာနောက်သားတွေရရှိမယ်ဖို့ဘလို့မှနိုင်ထိုးနိုင်ရှင်လို့မရတဲ့တံမိုးထိုက်တဲ့လွတ်လပ်ရေးလို့တတ်မှတ်ကြဖို့လိုပါတယ်အခုဒီကနေ့ကတော့ကျွန်တော်မိတ်ဆွေတွေချက်ဖက်ဖက်စစ်တက်ထဲကအကြောင်းအရာတွေရင်းဖွင့်ပေးပို့နေတဲ့ထဲကမှန်ကန်တဲ့ချက်လက်လေးတွေစစ်ပြီးမှတင်ပြကြရှိလို့ပါဒါပါလဲဆိုတော့ကျွန်တော်ပြည်သူတွေအတွက်လည်းလုံဆောင်မအားရှိစရာအကြောင်းအရာပါပဲဒါပေမဲ့ဖက်စစ်ချက်ဖက်တက်လက်ပန်းစီတွေတော်တော်ကြီးခွင်းစရာဝမ်းနည်းစရာစိတ်ငါစင်ကဖြစ်လာတာပါအခုဒီရက်ပိုင်းမှာဖက်စစ်မယောင်လိုင်းအောင်စုဟာလွန်စွာမှဖေယုတ်ဖေးကြောက်လန့်တဲ့ကြားနဲ့သူတက်ဖွဲ့ဝင်တွေလမ်းဖြူတွေထောင်ပြီးလက်နက်ချဖို့တဖွဲ့ဖွဲ့ကြိုးစားလာတာကိုတားမြင်နိုင်မှုကြီးပေါင်းဆုံးတုံးလာတာတွေ့ရပါတယ်ပထမနေ့ကတော့ကျွန်တော်တို့တော်လိုင်းနယ်ပယ်ကပုံကိုယ်တွေအခုတပြင်ရက်ပိုင်းဖက်စစ်တက်တွင်းကစစ်တီရာရှိတွေကိုကောင်းကောင်းတက်ရောက်စေနိုင်တဲ့နှောက်စားမှုရင်ဆောင်နေတဲ့ပုံကိုယ်တွေကိုစိတ်နဲ့စစ်စင်ရင်အဖြစ်ကြပ်ပစစ်တရဲ့စစ်စင်းယုံလူနေရာမျိုးတွေသူတို့လုံရှင်ယုံပြတဲ့နေရာမျိုးတွေစတဲ့နေရာတွေမှာတပ်ပုံတွေနဲ့ကပ်ပြီးတော့အကြပ်ပဲပတူပတူအကြပ်ပဲပတူပတူပေါ့အဲ့မှာတော့မပါမရှိရတော့ NUG ကကျွန်တော်တို့ခေါင်းဆောင်ကြီးတွေပေါ့အဲ့ဒါမှာရောရောရှိပါလာတာကတော့ကျွန်တော်ပေါ့မိစေတယောက်ပေးပို့လာပါတယ်ကျွန်တော်တပ်ပုံတွေကကျွန်တော်အကြမ်းဖက်ဆိုပြီးတော့နော်စစ်စင်းယုံထဲမှာချိန်ထားတယ်ဟုတ်ပါပြီကွာဒီနေ့နေ့ပြန်ဆောင်ကြတဲ့အချိန်မှာကျွန်တော်အဖက်ကျမ်းနေဆိုတာကိုပြရမှာပေါ့အဲ့တော့အဲ့လိုမျိုးလိုက်လိုက်ပြီးတော့တံပြန်စိတ်ကြက်စစ်စင်ရေးဘာလို့ဖြစ်အောင်လဲမကဘဲနဲ့အောက်ခြေတက်ဖို့ဝင်နေရရှိငယ်တွေတယ်လီဖုန်းသုံးခွင့်အင်တာနက်သုံးပြုခွင့်တွေကိုလုံးဝကန့်တတ်ပါလေဖုန်းခိုးသုံးမှဆိုလို့တက်ဖို့ဝင်ချင်းချင်းရှိတဲ့နေရာတွေမှာတော့မှဂျမ်ဘာရီနဲ့ပေါ့နော်ဖုန်းလိုင်းတွေဖြတ်တောက်ပြီးတော့ပြစ်ဆိုလာတယ်ပုံမူလောက်လာတဲ့အတွက်ကြောင့်ဘာတွေဖြစ်လာလဲနောက်ဆက်တွဲဖြစ်တက်ဖို့ဝင်ဆိုတဲ့စသားတွေကြားထဲမှာပုံမူစိတ်တက်ကြဆင်းတာတွေဖြစ်လာတယ်သူတို့ပြစ်ဆိုလာတော့ကျွန်တော်တို့တွေလို့ဖိတ်ခေါ်နေတဲ့ပြည်သူရင်ခွင်တွေပဲချိတ်ဆက်ပြီးတော့ကူပြောင်းသွားမှာတထက်ကသူတို့ရဲ့အာဏာချုပ်တွေကိုကလန့်တိုင်ပြီးတော့ရင်ခွင့်မှာကိုပိတ်ပင်ဖို့ဖုန်းလိုင်းကိုဖျက်ချလိုက်တာ။ဘာဖြစ်သွားလဲဆိုတော့စစ်တီတွေပါ။အော်ပြင်ပကသူတို့မိသားစုဆွေမျိုးသားချင်းတွေနဲ့တော့ထပ်အဆက်ဖြတ်ခံဖြတ်ခံရပြီးတော့ထောင်ချနေပြီလို့သူတို့ခံစားလာတာဖြစ်ပါတယ်။အခုတော့အခုရက်ပိုင်းမှာပုံမူဆိုးရွားတယ်။လက်နက်ချတာတွေပဲပြောင်းတာတွေဘယ်လို့ဒီကျွန်တော်ကိုအတွင်းသတင်းပေးတဲ့သူတွေကပေးလာတယ်ဆိုတော့ရှမ်းမြောက်လို့တချို့နေရာတွေမှာရှမ်းပြည်ရဲ့တချို့နေရာတွေမှာဘာစခန်းသိမ်းစစ်ပွဲတိုက်ပွဲမှမရှိပါဘူးလေ။အဲ့မဲ့ဘေတော်လိုင်းရစ်တက်မှာလာရောက်တိုက်ခတ်ခြင်းမရှိသေးတဲ့နေရာကသက်တည်ထဲကတည်းစစ်တီတွေရရှိနေတာအမတန်မှမျောလင့်နေပါတယ်တဲ့။ဘာလို့မျောလင့်နေလဲဆိုရင် PDF တက်တယ်သူတို့တက်တယ်ကိုလာတိုက်ပါစေလို့မျောလင့်နေပါတယ်တဲ့
ကျွန်တော်ကိုချိတ်ဆက်ပေးဖို့ဟာဘာဖြစ်လို့များတိုက်ပွဲမရှိတဲ့ဒေသဘာဖြစ်လို့လဲစစ်ရေးစစ်သွေးတွေအရန်တက်ကြွလို့လားဟင် PDF တွေကိုအရန်ကိုပဲခြေမုံကျင်နေလို့လားဆိုတော့ no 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 မဟုတ်ပါဘူး PDF တွေတို့ရှိကိုလာဝိုင်းလာတိုက်မှာတို့တွေဟာစစ်မြေပြင်ဖြစ်ပြီးတော့တို့ရင်ထဲမှာတိတ်ခဲခံစားနေရတဲ့အထက်ရာရှိဇိုးဆိုသူတွေကိုရောင်းတော်ပြန်လွတ် PDF တွေပြစ်ခတ်တဲ့ကြည်စံနဲ့ရောပြီးတော့တို့ကိုနှိပ်စက်နေတဲ့စစ်ဗိုလ်ကြီးတရင်မှုပြောင်းမှုတွေကိုပြစ်ခတ်ပြီးတော့အလံပြူထောင်းလက်နက်ချခွင့်ရမှာမို့လို့ပါတဲ့တို့ကိုလာကယ်ပါပေါ့နော်တဘောကတို့ကဘလိုင်းထပြီးတော့ထပြစ်ခတ်ရင်ပြစ်ခတ်တဲ့လူပါချက်ချင်းတည်တံစီရင်ခံရမှာဆိုတော့ PDF တွေလာဝိုင်းလာတိုက်တာနဲ့ပြင်နေတို့တီးထားတဲ့တို့ကိုနှိပ်စက်နေတဲ့သူတို့ကခုလိုမိသားစုနဲ့ဖုံးပေးပြောမပြောခိုင်းဘူးအကုန်လုံးအဆက်အသွယ်ဂျာမိုင်းနဲ့ပိတ်ဖေမလည်းထွက်ကမပိတ်စားကြလဲဝါအောင်မကြွေးအချိန်မရွေးဟိုဝေးစစ်စင်ရေးကိုဂျိုင်းနဲ့လာခေါ်နိုင်မယ်ဆိုပြီးတော့ပိတ်လောင်ထားဆိုတဲ့ဖက်စစ်အာဏာရှင်စစ်ဗိုလ်စုတွေကို PDF တပ်တွေလာတိုက်တဲ့အချိန်မှာဒီကိန်းနဲ့သူတို့ကတုတ်တင်ချင်မှုအလံပြူထောင်လက်နက်ချကြလို့မတိုက်ပွဲမှာမရှိတဲ့ချင်းကြီးကတပ်တွေကမျောလင့်နေပါလေဒါလက်ရှိတည်မှာနောက်တစ်ခုကတော့ဖက်စစ်အာဏာရှင်တွေရဲ့အကြံကုန်ဂလုံးငပိချက်တော့မယ်ဆိုတဲ့နောက်ဆုံးဘလို့ပါကြံရမရတော့ဘာဖြစ်လဲဆိုတော့တက်ထဲမှာအခုသူတို့ရဲ့ဖုန်းအဆုတ်ကလေးတွေပေါ့ပြင်ပြီးတောင်းရောင်းအကုန်လုံးတရင်းရုံတွေခေါ်ပြီးတော့ဖုန်းအသိပညာနဲ့ပတ်သက်ပြီးတော့ပြောသလိုလိုဟောပြောသလိုနဲ့ဘာတွေဝါဒဖြန့်နေလဲဆိုရင်တဲ့ဆက်ရှိဖက်စစ်တပ်မတော်တွေကနေပြီးတော့ဂလန်ဘူထောင်းလက်နဲ့ချသွားတယ်ဆိုတော့စစ်သားတွေဟာတဲ့ဒီလိုရဲရဲဆက်ဆက်နှိပ်စက်ခံရပါတယ်ဆိုတော့ဗီဒီယိုတွေကိုသူတို့ဖုန်းနဲ့လိုက်ဖြတ်ပါတယ်ဒါပေမဲ့အတွင်းသတင်းတိတဲ့အဲ့ဒီကပဲပြန်ပြောတာကသူတို့ရဲရဲဆက်ဆက်အဲ့နဲ့ချားတဲ့ဗီဒီယိုဒေါ်လာကြီးတက်ဖွဲ့ PDF တွေကနှိပ်စက်နေပါတယ်ဆိုတဲ့ဗီဒီယိုဖိုင်တွေဟာတကယ်တကယ်တော့ဘေးဖိုင်တွေဖြစ်နေတယ်ဆိုရင်စစ်ကြောရေးတဲ့ဖက်စစ်တပ်ကဖမ်းဆီးလာတဲ့ PDF တို့ကိုဒေါ်လာကြီးတက်ဖွဲ့လူတန်းရရှိတယ်ထောက်ပို့တော်သူစစ်ကြောရေးခန်းထဲမှာနှိပ်စက်နေတဲ့ဗီဒီယိုဖိုင်တွေကိုအောက်ခြေကမသိနားမလဲတဲ့စစ်သားတွေကိုပြတ်တဲ့အခါမှာဒီဗီဒီယိုဘာလဲဆိုရင်ဗီဒီယိုမှာရဲရဲဆက်ဆက်ပုတ်ပွက်ရှိနေတဲ့ရင်းနှီးအိုးထဲမှာချုံနောင်ထားတဲ့လက်တစုံကိုပြင်းနှစ်ချရှေ့ရှေ့အဝေးတက်လာချိန်မှာလက်သေးကိုဆွဲနှုတ်နေတဲ့ဗီဒီယိုဖိုင်မျိုးနော်ဖော်နေတာပေါ့မျက်နှာတွေပြချင်ပါပြပါဖော်နေတာပေါ့ဘာလို့ဆိုစဉ်းစားကြည့်ပါဖက်စစ်ချက်ပါခေတုံးကလည်းဒီလိုရှိကြတာပေါ့နော်လက်သေးကိုဆွဲနှုတ်တဲ့ဗီဒီယိုဖိုင်မျိုးတဲ့တုံးပေါ်တင်ပြီးတော့လက်တစ်ချောင်းချင်းကိုခုတ်ဖြတ်တယ်ဆိုတဲ့ဗီဒီယိုဖိုင်တွေကိုတဲ့ပြပြီးတော့ဒါတွေ့လားအလံပြူထောင်လက်နဲ့ချသွားတဲ့တို့တက်မတော်ကစစ်သားတွေကိုတော်လိုင်းတက် PDF တွေကနှိပ်စက်နေတဲ့ဗီဒီယိုဖိုင်တွေပါဆိုပြီးတော့လိုက်ဖြတ်နေပြတယ်ဘလောက်ဒီနောက်ဆုံးအဆင့်ရက်ဆက်ရုပ်မှမဟုတ်အခြေအနေကိုကျင့်သုံးနေရပြီလဲဆိုတာတွေးကြည့်လို့ရပါပြီကျွန်တော်တို့တော်လိုင်းတက်ဖွဲ့ဒီမှာဒီလိုလှုပ်ဖို့ဝေလာဝင်လုံးဝမရှိပါဘူးလုံးဝမရှိပါဘူးနေထွေးသာကြိုးဆိုးတဲ့ကျွန်တော်တို့ဘက်ကအဲတို့တော့စစ်ကြောတွေးရှိချက်အရာစစ်ရာဇဝမှုတွေကိုရက်ဆက်သက်ကျူးလွန်ခဲ့တယ်ဆိုရင်တော့တာမန်လူတွေလူလွတ်လပ်ခွင့်တော့ရမှာမဟုတ်ဘူးပေါ့ထိုက်တန်တဲ့ထောင်တန်တွေတောင်တန်းမှာဆိုလည်းအသက်ရှင်ခွင့်နဲ့လုံလောက်တဲ့အာရစားသောက်ခွင့်တော့ပေးထားမှာပါကျွန်တော်တို့ဘက်ကအဲ့လိုမျိုးဖက်စစ်ဆန်တဲ့ရဲဆက်ဆက်ဒါတွေကိုရင်းနှီးစိတ်ပြီးဒါတွေကိုခွာတာလေကျွန်တော်တို့ဘက်ကလုပ်တာမဟုတ်ဘူးစစ်ကြောရေးမှာလုပ်တာဖြစ်တယ်အစစ်တက်က PDF ဒေါ်လာဤတပ်သားလေးတွေကိုရေးရဆက်ဆက်နှိပ်စက်တဲ့ဗီဒီယိုဖိုင်တွေသူတို့မှတ်တမ်းနေလာတဲ့ဗီဒီယိုဖိုင်တွေဖြစ်ပါတယ်ဒါတွေကိုသူကတံပြန်ပြန်သုံးပြီးတော့သူတက်ဖို့ဝင်ပြတာတွေ့လားဒီလိုလုပ်နေမယ်ဆိုတော့စဉ်းစားကြည့်ရင်အစစ်တက်ရဲ့အခြေအနေဟာလုံးလုံးလဲလဲတက်စီချိုးရင်းပါပြီသူလုပ်တဲ့အလုပ်ကိုသူများလုပ်ပါလေဆိုပြီးပုံချရတဲ့အဆင့်အထိအောက်တန်းကျပါပြီဒါဝင်လာကြတဲ့နေ့ထပ်ပြောရရင်ကျွန်တော်ကိုချိတ်ဆက်လာတဲ့ရာရှိကြီးတွေရှိနေပါတယ်။တော့အချိန်နေပြလာတာနဲ့အချိန်ခါပေါ်မူတည်ပြီးတော့အွေတွေဒီပေါ်လာစရာအကြောင်းရှိပါတယ်။ဘသူတွေပြောလေးဆိုတော့ဘယ်တော့မှတော့ပြောခွင့်ရှိမှာမဟုတ်ပါဘူး။အဲ့တော့ကျွန်တော်တို့ပြည်သူတိုင်းသားတွေအကုန်လုံးတော့ဒီဖြစ်လို့မြို့ပြဖက်စစ်တွေရဲ့အုပ်ချုပ်မှုပါ။ကြားရှိနေနေတဲ့ကျွန်တော်နိုင်ငံသားတွေကိုပဲဘေးပြားတွေဝေးကွာပါစေ။ကြုံတွေ့နေရတဲ့အခက်အခဲဒင်းချမ်းကနေအသက်ရှင်လျက်ကျော်လွှားနိုင်ကြပါစေ။အခုဆိုနမ်ဆန်မြို့လေးကိုကြည့်။အေးချမ်းလာတဲ့မြို့လေးဖက်စစ်တပ်ကအပြင်းထန်ဗုံးကျဲတော့မြို့ပြလူကမန်းနီပါဖြစ်သွားရှာတယ်။လုံချောင်းကြေးခွဲစိတ်မကောင်းဖြစ်ရပါဘူး။ဒုနည်းတူစားပဲမြို့ပြကြီးတွေမှာတိုက်ကြီးတာကြီးတွေမှာအခုဆိုကျွန်တော်တို့တင်းနေပြပို့လာတာအများကြီး။ကျွန်တော်ချက်လက်တွေတော့လိုက်ကောက်မှတ်ထားပါတယ်။ဥပမာဆိုပစံတော်ကွန်ဒိုပေါ်ထက်ဘေကန်းတကန်းမှာဘနူးဘနူးအင်စင်ပေါင်းချထားပြီးတော့နေရာတက်ယူတယ်။ဘယ်နေရာမှာဘယ်မြို့ချက်မြင့်ဘဒူဘဒူတင်းချက်လက်တွေတော်လိုက်တက်ခွေတွေနဲ့ရနေကြပါတယ်။ဖက်စစ်တပ်ကတော့သူ့ကိုယ်သူလုံလာပြီးချင်းနေမယ်။ကြည်တူကတင်းချက်လက်တွေလောက်လျှောက်ပြပို့နေတာမဟုတ်ဘူး။ကျွန်တော်တို့တည်ထိုင်ရတယ်ကျွန်တော်ပြပြပြီးတော့သူတို့ချက်ပြီးလဲဆိုတော့အခုလိုမျိုးအထက်မြေတိုက်တွေမှာဂန်ထရိုက်တိုက်တွေမှာကွန်ဒိုတွေမှာဒီကောင်နေအပေါ်ဆုံးထက်မှာတက်နေရယူနေပြီ။ Okay ရတယ်။မြို့ပြစစ်ပွဲဖြစ်လာရင်နင်းနေများမြို့ပြရတော့ထိမှာပေါ့။အဲ့တော့မြို့ပြအထက်မြေတိုက်တွေရဲ့အသေးစိတ်တွေဟောတတ်တယ်မှာနေနေပြီ။ဆစ်ချောင်းကိုလည်းပြထားမှာဖြစ်တယ်လို့
စစ်လောက်ဖို့လေအောက်ထပ်မှာနေတဲ့မိမိတို့ရဲ့အခန်းတွေမှာဓာတ်တရားပြီးညွန်နဲ့ပြင်းပြင်းထန်ထန်ထွက်စီနေတဲ့ငြိမ်သီးချုပ်ပြီးဒါတွေကိုကြိုတင်လှောင်ပြင်ဆင်ထားပေးဖို့ကျွန်တော်အကြံပေးလိုက်ပါတယ်။ဟာဘာလို့ကိုလိုကတရရည်ယူကြည့်ကြောက်တယ်။ဘာမှလုပ်ချင်မလိုပါဘူး။တိုက်ပွဲထိတွေ့မှုဖြစ်လာလို့ဟိုးအပေါ်ဆုံးတက်ကဖက်စစ်ခွေးတွေကိုမိတာပိုးရင်းနဲ့တူတူဝဲနာထွက်တရားပုံကွင်းပေါ်ယူကြည့်အိတ်တင်မိရှုပ်ပြီးရွှေ့သွားရုံပါပဲ။အပေါ်ဆုံးတက်ကလူကြီးအောက်ကတက်လာတဲ့ငရုတ်ညော်နဲ့သူ့အတူတက်ရှိချက်သေးပါလိမ့်မယ်။ဟာဝင်းတာလိုက်တာဗျာယူကြည့်လေးစုမယ်။ဒါပြည်သူလုံနိုင်တဲ့နည်းပဲ။ဟုတ်လား။အဲ့တော့တော်လိုက်တက်ပွဲတွေချီတက်လာတဲ့ချိန်အပေါ်ဆုံးတက်မှာနေရာကျူယူပြီးတော့စနိုက်ပါနဲ့စောင့်မယ်ဆိုတဲ့လူကြီးတယောက်ချင်းစီတိုင်းကိုရေငုပ်ဝှစ်ဆုံနဲ့အောက်ဆီဂျင်ကိုမင်းအောင်လိုက်ဖက်စစ်မင်းအောင်ဆင်းပြီးနေစီပါဝှစ်ဆင်းနိုင်ရင်အောက်ထပ်ကပြည်သူတွေပြည်သားနဲ့ပြည်သားနဲ့တူတက်လာမယ်ငြူသည်ညော်နဲ့အသက်ပြောက်ဖို့ပြင်ထားဖို့ကြိုပြောချင်ပါတယ်အဲ့တော့ခင်ဗျားတို့ဘလို့အကွက်နဲ့ရွှေ့ရွှေ့ပြည်သူပူပေါင်းပေါင်းကိုရတာလဲကျွန်တော်တို့ဘက်ကတော့ခင်ဗျားတို့တွေဖက်စစ်တပ်တွေအတွက်ချိန်မုန်းစရာနီးလန်းပေါင်းစုံရှိနေပြီဖြစ်ပါတယ်အဲ့တော့မင်္ဂလာရှိတဲ့ညချမ်းလေးပါအားလုံးကိုကျေးဇူးတင်နေကျွန်တော်ညီပြမလုပ်ငန်းဝင်ဆင်းတဲ့အခါမှာအခုတည်းပို့ပြီးတော့ဘရတာမြောက်တဲ့ခုတည်းပို့ပြီးတော့ဖက်စစ်ဂျမ်းဖက်စတားဒီဘက်ကရင်ဖွင့်လာတဲ့အတွေ့အကြုံတွေကိုချက်ချင်းသုံးသက်ချက်တင်ပြပြီးတော့လက်ရှိအကျဉ်းချံနည်းနည်းပဲကျွန်တော်လက်ဖက်စစ်ကြံဖက်တက်ထဲကလူတွေရဲ့နောက်ဆုံးခြေအနေတွေကိုတင်ပြပေးသွားမယ်ဖက်စစ်မင်းအောင်လိုင်ရဲ့နောက်ဆုံးခန်းတွေကိုပြည်သူနဲ့အတူတူလုံးပြောကြည့်လို့ဆိုတာကြည့်ပြီးမကြခင်ကျွန်တော်တို့ရန်ကုန်မှာကြံဆောင်ကြပါမယ်